ဟုတ်ကဲ့ပါရှင်ပထမဆုံးအနေနဲ့ဒီ2020ခုစစ်စီရင်နဲ့ပတ်သက်ပြီးတော့မြေကျင်းတာဖြစ်ပါတယ်2020ခုစစ်စီရင်ဟာဆိုရင်လက်ရှိမှာလည်းအရန်ကိုအောင်မြင်နေတာတွေ့ရတယ်ပေါ့နော်အာစကန်သိန်းတိုက်ပွဲတွေရောမြို့သိန်းတိုက်ပွဲတွေအထိအာလှုပ်ဆောင်နိုင်ခဲ့တာကိုတွေ့ရပါတယ်ဆိုတော့လက်ရှိအာစစ်စီရင်ရပ်ပေါင်း20ကျော်အတွင်းမှာဆိုလို့ရှိရင်အာဒီစစ်စီရင်ရဲ့အခေးကဘလောက်ထိပေါင်းမြောက်ခဲ့ပြီလို့ဆိုနိုင်ပါလဲစခန်းသိမ်းစီရမင်းမို့ရောဘလောက်ထိရှိနေပြီလို့ဆိုလို့ရနိုင်ပါလဲရှင်အော်ဟုတ်ကဲ့တက်စခန်းကိုတော့ကျွန်တော်ညင်တော်မဟာမိတ်၃ဖွဲ့စုစုပေါင်းရင်တော့150နီးပါးလောက်ရှိပြီဗျအာမြို့ကိုတော့ဒီချင်းရွှေခေါ်ဖောင်ဆိုင်မုံကူနန့်ခမ်းလေးမြို့ပေါ့နော်လေးမြို့ကိုသိမ်းထားနိုင်တယ်ပြီးတော့ဒီသိမ်းနီးတို့ဒီကျူးကုတ်ပန်ဆိုင်တို့ပြီးတော့ဒီကွန်းလုံကိုတော့အာတချို့ဒေတာကိုတင်ထားနိုင်တယ်လို့ဥစားစစ်ကောင်စီအပေါ်လဲ operation နဲ့ဆက်လက်ပေါ်ဆောင်နေရတဲ့အခြေအနေတွေမှာရှိပါတယ်ဗျ။အာစစ်ကောင်စီတပ်သားတွေဟာဒီစခန်းတစ်ခုပြီးတစ်ခုဒီစစ်စင်ရေးအတွင်းမှာကျလာတယ်။ထိခိုက်သေးဆုံးမှုတွေများလာတာနဲ့အများသူတို့တွေထွက်ပြေးတာမျိုးတွေအလင်းဝင်တာမျိုးတွေဟိုတကယ်ကိုများများဆက်ဆက်တွေ့လာရတယ်ပေါ့နော်။ဆိုတော့ဒီအပေါ်မှာရောဆရာအနေနဲ့ဘယ်လိုမျိုးမြင်ပါလဲရှင့်။တချို့တွေကကြတော့လေအာဒီစိတ်သက်ပိုင်းဆိုင်ရာအရာတော်တော်ဟိုယိုယွင်းနေတဲ့အနေအထားမျိုးအနေနဲ့သုံးသက်ပြောဆိုကြတာမျိုးရှိရပါဘောနော်။ဒီအပေါ်မှာဆရာအမြင်လေးလည်းသိချင်ပါတယ်ရှင့်။အော်ဟုတ်ကဲ့ကျွန်တော်အမြင်လည်းတို့နဲ့အတူတူပဲဗျ။ဘာလဲဆိုတော့ကျွန်တော်တို့ဒီအခုရှင်းရှင်းပြောရရင်စခန်းတော်တော်များများတိုက်ရတာအရန်လွယ်တယ်။အာစစ်ကောင်စီတပ်သားအနေနဲ့ခုခံလို့တဲ့စိတ်ကလုံးဝကိုမထက်ထန်တော့တဲ့အနေအထားမှာရှိတယ်။အာဘာလို့လဲဆိုတော့စစ်ကောင်စီအောက်ခြေတပ်သားတွေကလည်းအနိုင်ငံကြီးအခြေအနေကိုတည်တာကြပြီးအာစစ်ကောင်စီကိုပြည်သူလူထုကလုံးဝမထောက်ခံတော့ဘူးဆိုတာကိုတည်တာကြတယ်။ပြီးတော့စစ်အုပ်စုအထက်ပိုင်းကမိမိအကျိုးအသာဆောင်ရွက်နေပြီးနိုင်ငံတော်အကျိုးတော်လက်တူရှုထားတယ်ဆိုတာကိုတည်တာကြတော့သူတို့ကလည်းစိတ်သက်ကြပြီးတော့ခုခံလို့တော့တဲ့စိတ်အလောက်ထိမထက်ထန်တော့ဘူးပေါ့နော်။ဟုတ်ကဲ့ဒီ2020ခုစစ်စီရင်ဟာဆိုလို့ရှိရင်ညီနောင်မဟာမိတ်တွေကဥဆောင်ပြီးတော့စတင်ခဲ့တယ်ပေါ့နော်လက်ရှိမှာအောင်မြင်မှုတွေအများကြီးရရှိနေရအောင်လည်းတွေးရတယ်ဆိုတော့ယူဒီညီနောင်မဟာမိတ်တွေထဲမှာတစ်ဖွဲ့အပါအဝင်ဖြစ်တဲ့ ULAAA ရဲ့အခန်းကဏ္ဍရောဘယ်လောက်ထိအရေးပါတယ်လို့ပြောနိုင်လဲရှင်အော်ဟုတ်ကဲ့ကျွန်တော်ညီနောင် ULAAA အနေနဲ့ကတော့အရန်ကိုအရေးပါတဲ့အဖွဲ့အစည်းဖြစ်တယ်ဘာလို့လဲဆိုတော့ကျွန်တော်တို့ဒီ operation ကြီးမစတင်ခင်ကျွန်တော်တို့ဒီအဲပြင်ဆင်နေတဲ့အချိန်ကလေးကထဲထဲဝင်ဝင်ပါဝင်ခဲ့တယ်။အာပြီးတော့ဒီကျွန်တော်တို့ဒီတိုက်ပွဲတောက်လျှောက်ပေါ့နော်ကျွန်တော်ရှမ်းပွဲရှမ်းမြောက်မှာဖြစ်တဲ့တိုက်ပွဲတလျှောက်လုံးမှာလည်းကျွန်တော်နဲ့အတူတူပူပေါင်းပါဝင်တိုက်ခိုက်ခဲ့တယ်။အန်တအပြင်ဒီကချင်ပြည်နယ်ဖက်မှာရောစကိုင်းဖက်မှာရောဒီ operation ကိုဟန်ချက်ညီညီနဲ့ပေါ်ဆောင်နိုင်ခဲ့တဲ့ဟိုလာကျွန်တော်နဲ့အားကူရတဲ့မဟာမိတ်ဖြစ်ပါတယ်ဗျ။ဒီ2020ခုစစ်စင်ရေးအတွင်းမှာ ULAAA ရဲ့ပါဝင်မှုကြောင့်ဘလို့ပြောင်းလဲမှုတွေဘလို့ထိရောက်မှုတွေရှိလဲပေါ့နော်ဘလို့အကျိုးသက်ရောက်မှုတွေရှိပါလဲကျွန်တော်ညီတော်မဟာမိတ်၃ဖွဲ့ပေါ့နော်ဒီနိုင်ငံရေးပိုင်းဖြစ်ဖြစ်စီရေးပိုင်းဖြစ်ပေါ့နော် A တူပူမြအမြဝေခံစားတဲ့ဒီညီတော်၃ဖွဲ့ဖြစ်တယ်ပေါ့ဆိုတော့အခု AA ဒီ operation မှာပါလာတော့ကျွန်တော်တို့အတွက်တော်တော်အားရတယ်တော်တော်အားရပြီးတော့တချို့စီရေးပိုင်းမှာကျွန်တော်လှုပ်ဆောင်ရတာတွေလည်းတော်တော်လွယ်ကူသွားတယ်ပေါ့နော်ဒီမှာအခြေအနေတေးစိတ်ကိုတော့ကျွန်တော်မပြောတော့ပါဘူးစီရေးနဲ့ပတ်သက်နေတော့လေနော်နောက်မေခွန်းတစ်ခုအနေနဲ့ကဒီညီနောင်မဟာမိတ်တုံးပွဲရဲ့ထုတ်ပြန်ချက်တွေထဲမှာလည်းတွေ့ရတယ်ပေါ့နော်စစ်စင်ရေးနောက်ပိုင်းမှာဆိုလို့ရှိရင်စစ်ကောင်စီအနေနဲ့ကလည်းရခိုင်မှာစီရေးပြင်ဆင်မှုတွေသူတို့တောက်လျှောက်ပြန်ပြီးတော့လှုပ်လာနေတာမျိုးတွေရှိရဲပေါ့နော်ဆိုတော့ဒီစစ်စင်ရဲ့အတွင်း ULAAA ရဲ့ပါဝင်မှုကြောင့်ရခိုင်မှာပြန်ပြီးတော့တိုက်ပွဲတွေဖြစ်လာနိုင်တယ်လို့ဆရာအနေနဲ့ထင်ပါလား။ဟုတ်ကဲ့ကျွန်တော်ရဲ့အမြင်ပေါ့နော်ဒီ operation စတင်လိုက်ပြီးဆိုကြတဲ့ကဒီစစ်ကောင်စီကတော့ရခိုင်ဘက်မှာစစ်ရေးပြင်တော့မယ်လို့တော့ကျွန်တော်ကတော့မြင်ပါတယ်။ဘာဖြစ်ဖြစ်လို့လဲဆိုတော့ကျွန်တော်ညီတော် ULAAA ကဒီ operation ကြီးကိုသူကထဲထဲဝင်ဝင်ပါဝင်ပြီးတော့မှဒီအရေးကြီးတဲ့ကဏ္ဍအနေပါဝင်လာတယ်ဆိုတော့အဲစစ်ကောင်စီအနေနဲ့လည်းသူတို့ရခိုင်ဘက်မှာလည်းတိုက်ပွဲပုံမှာကိုသူတို့စိုးရင်လို့အဲ့ဒါစီရီတော့ပြင်ဆင်ပါပဲလို့ကျွန်တော်မြင်တယ်ဗျ။